ဒီနေ့ကျွန်တော်ခေါ်ရဲဆိုတာကဟိုပါလေအဆက်လေးချက်ရှိပါတယ်အတိတ်ကကျွန်တော်ရဲ့ရည်ရွယ်တာပေါ့နော်အဲ့ဒါပထမတစ်ချက်ကဒီဆစ်ဆောင်ပြည်သူတွေရဲ့တွေ့ကြုံခံစားနေရတဲ့ဒီကမ့်ပင်းကလူမှုရေးပြဿနာအခြေခြေတွေပြီးတော့ဒီတောင်းတွေကလေးတွေရဲ့တောင်းကိစ္စရပ်တွေပေါ့နော်အရာအားလုံးပေါ့နော်ဒါတွေကိုမြို့မှာရှိနေတဲ့ပြည်မိဘပြည်သူတွေတရှိပြီးတော့အလေးနဲ့ထားလာဖို့အဆင်ဖြစ်ပါတယ်။ဘာကြောင့်မြို့ပေါ်ကလူတွေကိုတိချင်းတိချင်းလဲဆိုတော့ဒါတွေကိုတိမဟိုကျမတို့တွေအကုန်လုံးကဟိုစစ်မှန်တဲ့ငင်းချမ်းရက်ကိုငင်းချမ်းရက်ဘက်ကိုဥတည်ပြီးသွားနိုင်မှာဖြစ်ပါတယ်။ပြီးတော့ဒုတိယအချက်ကကြတော့ဒီလူသက်စွာဆန္ဒထုတ်ဖို့ပြောဆိုခွင့်ပေါ့နော်။အခုဆိုရင်လူခဲ့တဲ့၃ရက်၄ရက်လောက်မှာကျမတို့ရဲ့ဒီကချင်လူငယ်နှစ်ဦးပေါ့နော်ခေါင်းဆောင်နှစ်ဦးကိုထောင်ချလိုက်တယ်။ဒီထောင်ချလိုက်တာနဲ့ပတ်သက်ပြီးတော့ဒါဟာသူတို့မြောက်မှာဘလို့ပြောမလဲပေါ့နော်ကျမတို့ဒီဖြစ်ဆောင်ပြည်သူတွေခံစားနေရတဲ့အဖြစ်ကိုတင်းတူပေါ်တင်ဆက်လိုက်ခြင်းအားဖြင့်ဒီလိုမျိုးထောင်ချခံလိုက်ရတယ်ဆိုတော့ကျမတို့မှာ freedom of expression လူ့လက်စွာဆန္ဒထုတ်ဖို့ပြောဆိုခွင့်မရှိဘူးဆိုတဲ့အိတ်တွေတက်ရောက်နေပါတယ်ဒါကြောင့်လူ့လက်စွာဆန္ဒထုတ်ဖို့ပြောဆိုခွင့်အတွက်ကျမတို့ဒီနေ့တစ်ခါပြန်ပြီးတော့ဆန္ဒထုတ်ဖို့ရတာပါပြီးတော့တတိယအချက်ကကြတော့ဒီတရားစီရင်ရေးစနစ်ပေါ့နော်ကျမတို့ရဲ့တရားစီရင်ရေးစနစ်ကမလွတ်လပ်ဘူးပြီးတော့မျှတမှုမရှိဘူးဘာဖြစ်လို့လဲဆိုတော့အခုဟိုကျမတို့ခေတ်အဆက်အဟိုအားလုံးနဲ့ပြရတဲ့အတိုင်းပဲเนาะအခုတခါရောဒီလိုမျိုးမျိုးဆက်တဲ့လူငယ်တွေကအမှန်တရားတွေအတွက်ဒီလိုမျိုးငင်းချမ်းရေးတွေအတွက်ဒီလိုသူ့ဆန္ဒတွေထုတ်ဖို့ပြောဆိုလာတဲ့အချိန်မှာလူငယ်တွေကိုလည်းထောင်ချလိုက်တယ်အဲ့တော့လွတ်လပ်ပြီးတရားမျှတရတရားစီရင်မှုစနစ်ကိုလိုချင်တယ်အခုတရားစီရင်ရေးစနစ်ကဒီအထက်မှာတစုံတယောက်ရဲ့ဒီဆိုမှုတစုံတယောက်ရဲ့ထိန်းချုပ်မှုရှိနေတယ်ဆိုတာကျမတို့အသိအင်းပဲဖြစ်တယ်။ဘာလို့ဆိုအပြစ်မရှိတဲ့လူငယ်နဲ့ဦးကိုအပြစ်ရှိတယ်ဆိုပြီးတော့ဒီလိုထောင်ရောက်သွားတဲ့ကိစ္စတွေပေါ့နော်။အဲဒါကျမတို့တွေကလူလက်ပြီးတရားမျှတတဲ့တရားစီရင်မှုစနစ်အတောင်းဆိုတာဖြစ်တယ်။ပြီးတော့နောက်ဆုံးအချက်ကအခုဆိုရင်ကျမတို့မြန်မာနိုင်ငံကသင်္ကြန်နေတာမကအောင်နေရဒီကအနားအပြားဒီရခိုင်ရှမ်းပြည်နယ်တို့မှာလည်းတိုက်ပွဲတွေအများကြီးဖြစ်နေတယ်။အဲဒီတော့ဟိုမြန်မာပြည်ဆွေးနွေးရအစီအမတီတိုင်းတိုက်ပွဲရဲ့တစားခံအဖြစ်ကဟိုတောတောင်မှာဟိုဒုက္ခကိုခါးစည်းခံနေရတဲ့ပြည်သူတွေကဒါဒီစစ်ပွဲတွေတိုက်ပွဲတွေရဲ့တစားခံတွေဖြစ်လာတယ်ဒါကြောင့်ကျွန်တော်တို့ပြည်သူတွေကတိုက်ပွဲရဲ့တစားခံတွေမဟုတ်ဘူးဒါကြောင့်ဒီစစ်ပွဲတွေလည်းရပ်တင့်ပြီးပြည်သူတွေကိုပုံပြီးမှအလေးထားတင့်ပြီးဒီတို့ရရဲ့ဒုက္ခတွေကိုဖြစ်တင်းစဉ်းစားရမယ်အချိန်ရောက်ပြီဆိုတဲ့အရာကိုကျွန်တော်တို့ဟိုသိခိုင်းနေချင်လို့ဆန္ဒထုတ်ဖို့ရဆင်းနေဖြစ်ပါတယ်